နိုင်ငံနယ်မိတ်မင်္ဂလာပါဂျီမူဝီကနေတဖန်ပြန်လေးကြိုဆိုလိုက်ပါရစေ။ဒီကနေ့တိစပ်ပိတမဲဇာကာလေးကတော့ NORD ဆိုတဲ့ဇာကာလေးပဲဖြစ်ပါရစေ။ဇလိုင်ယန်ဆာမှာတော့ထန်စီယာလိုခေါ်တဲ့တိုင်းပြည်ငယ်လေးတခုကိုတွေ့မြင်နေရပြီးတော့အဲဒီတိုင်းပြည်ကိုလည်းအုပ်ချုပ်သူ900ယောက်ကအညီအမျှအုပ်ချုပ်ကြတာပဲဖြစ်ပါရစေ။အုပ်ချုပ်သူ900ယောက်လုံးကလူသားတွေမဟုတ်တာကြောင့်မို့လို့တိုင်းပြည်ထဲမှာရှိတဲ့လူသားတွေကသူတို့ကိုမမြင်ရပါဘူး။အဲဒီအုပ်ချုပ်သူ900ယောက်လုံးကိုလည်းအထက်ရာရှိတယ်ဖြစ်တဲ့ပိုင်းရန်ဘုံတော်ကြီးတုံးမှာကပိုင်ဆိုင်နေတာဖြစ်ပြီးတော့အုပ်ချုပ်သူတွေအတွက်အစင်းတွေခွဲခြားတာကနံပါတ်စဉ်အလိုက်စွာအကြီးမှကြတာပဲဖြစ်ပါရစေ။ တပတ်မှာလည်းကျွန်တော်တို့ရဲ့ဇာတ် गांव ဖြစ်တဲ့လူသားလေးရှင်ဟာမြို့ငယ်လေးတစ်ခုမှာဇဝဲတို့လုကုလုက္ကန်လေးရရှိနေခဲ့ပါဗါရီတည့်မှာတော့သူတို့ရဲ့စားတောက်ဆိုင်လေးကိုနံဘဲနဲ့အုတ်ချုတ်သူရဲ့တပည့်ဖြစ်တဲ့မြို့သမီးငယ်လေးရှင်ဟာရောက်ရှိလာခဲ့ပြီးတော့တောက်ဆရာတို့ခုကိုမာနေခဲ့ပါဗါရီရှင်ရဲ့အတွက်တောက်ဆရာကိုလာထပ်ပြတဲ့သူကလည်းရှင်ရင်းဖြစ်နေခဲ့ပြီးတော့ရှင်ရဲ့ကိုမြင်မြင်ချင်းမှာပဲတမန်လူမဟုတ်မှန်းသိရှိတော့ခဲ့တာကအုတ်ချုတ်သူလို့ထင်သွားခဲ့ပါဗါရီရှင်ကလည်းသူကအုတ်ချုတ်သူမှဟုတ်ကြောင်းနဲ့အုတ်ချုတ်သူရဲ့တပည့်ဖြစ်ကြောင်းရှင်းပြနေခဲ့ပြီးတော့အုတ်ချုတ်သူတယောက်ချင်းစီမှာလည်းဆက်ကတ်သူတပည့်တယောက်ချင်းစီကြောင့်ကိုရှင်းပြနေခဲ့ပါဗါရီ အဲ့တော့ရှင်မြာနေနဲ့ထိမှပဲတို့ရဲ့စားတော့ဆိုင်လေးတဲ့ကိုနှိမ့်မိဆာကရောက်ရှိလာခဲ့ပြီးတော့စိုင်င်းင်းမှရှိနေတဲ့လူတွေကိုလည်းရုပ်တရက်တက်ခတ်ခဲ့ကရှင်ရနေချီရင်းကလေစားတဲ့အတွက်ပြည့်ခဲ့ကြပါတယ်နှိမ့်မိဆာကလည်းထွပပြသွားတဲ့ရှင်ရနေချီရင်းတို့ရဲ့နောက်ကိုလိုက်ခဲ့ပြီးတော့နေရာစလုံးကိုအမိဖန်းကချီရင်းကိုလည်းနှိမ့်မိဆာကစိုက်ကြည့်နေခဲ့ပါတယ်ကြားလိုက်နေတဲ့ချီရင်းကလည်းနှိမ့်မိဆာကိုအဟောစာကြည့်နေတော့မှမိဆာကြီးရဲ့ဟိန်းတဲ့အောက်မလို့ချီရင်းဟားလေးတို့ခဲ့ပါတယ်တဖက်ကလည်းဘိုင်းဖုန်းတို့ဒီသုံးကနေထိုင်တဲ့ဒန်တော့ကိုပြတ်သားနေခဲ့ပြီးတော့အုတ်ချုပ်သူနံပါတ်9ကိုလည်း စက္ကန့်သူတပည့်ပေါ်လာပြီဖြစ်အကြောင်းပြောနေခဲ့ပြီတော့တွားရောက်တွေ့ဆုံခိုင်းခဲ့ပါတယ်။နံပါတ်5ထပ်သွားပြီတဲ့နောက်မှာပဲနံပါတ်၄ကထပ်မှန်ရရှိလာခဲ့ပြီတော့ဖုန်းတော်ကြီးတွေကိုအယုံသိပေးနေခဲ့ကာဖုန်းတော်ကြီးတွေကလည်းနံပါတ်၄ကိုတာဝယ်တစ်ခုပေးလိုက်ပါတယ်။အဲဒီတာဝယ်ကတော့ပေလက်ကန်းစက်တွေကိုအောက်ချောက်ရတဲ့နံပါတ်5အုတ်ချုံသူ ਨੇ သူ့ရဲ့တပည့်ကိုတပ်ပေးရမှာဖြစ်ပြီတော့အကြောင်းရင်းကိုတော့ပုံမှန်မှုဆိုပြီးတော့တတ်မှတ်ပေးလိုက်ပါတယ်။အဲဒီတာဝယ်ကိုလည်းတစ်ဖက်မှရှိတဲ့အုတ်ချုံသူတွေကကြားတော့ခဲ့ပြီတော့နံပါတ်5အုတ်ချုံသူကိုစတင်တပြက်ပို့လို့နေခဲ့တာပြီတော့တော်တော်တကူအရောက်မှာတော့ နံပါတ်၅အုတ်ထုတ်သူရဲ့အနောက်မှာလဲကောက်လေးတယောက်ပါလာခဲ့ပြီးတော့အဲ့ဒီကောက်ကလေးကိုလည်းနံပါတ်၅အုတ်ထုတ်သူကအနေနဲ့ပြေးဖို့အတွက်လုံနေခဲ့ပါရယ်တဖက်မှာလဲမိသားရဲ့တက်ခက်ချင်းကိုခတ်လိုက်ရတဲ့ရှင်ရဲ့ဘက်မှာတော့တဲ့လေနောက်ထလာခဲ့ကဘိဘက်ဝင်းရှင်ကိုချစ်ချစ်လိုက်တဲ့အခါမှာဒုတိယကုတ်တွေ့ရှိသွားခဲ့ပါရယ်အဲဒီလူကလဲရှင်ကိုစကားစပြောခဲ့လိုက်ပြီးတော့ရှင်ကိုလဲသူ့ရဲ့ဆက်ခံသူတစ်ပတ်ဖြစ်ကြောင်းရှင်းပြနေခဲ့ပြီးတော့ထူးဆန်းတဲ့အခြေအတွေ့ကိုကြားတော့တဲ့ရှင်ရဲ့ဘက်မှာတော့အနှဲငယ်ကြောင်းသွားခဲ့ပါရယ် ချီရင်ကလည်းသူ့ကိုအထုတ်သူမှန်လို့ရှိရင်တတိယပြလို့ပြောနေခဲ့ပြီးတော့အဲ့လိုပြောနေတဲ့အချိန်မှာပဲချီရင်ရဲ့ခန္ဓာကိုယ်တဲကိုအစွဲတစ်ခုထည့်ပေးခဲ့လိုက်ပါတယ်။အစွဲရဲ့တန်ခိုးမခံနိုင်တဲ့ချီရင်ရဲ့ဘက်မှာတော့မြေလဲသွားခဲ့တာညာရတဲ့အချိန်မှာပဲပြန်လဲနှုတ်ထလာခဲ့ပါတယ်။ချီရင်ကလည်းအထုတ်သူမှန်ယုံကြည်သွားခဲ့ပြီးတော့အထုတ်သူနံပါတ်9ဖြစ်နေမှသိရှိသွားခဲ့တာချီရင်ကလည်းသူ့ရဲ့တဘယ်ဖြစ်လက်ခံမှုတွေလက်ခံလိုက်ပါတယ်။အဲဒီနောက်မှာတော့နံပါတ်9အထုတ်သူကချီရင်ကိုစစ်တေပညာရဲ့ဒေတာပေးနေခဲ့ပြီးတော့သူ့ရဲ့ခန္ဓာကိုယ်ထဲမှာရှိတဲ့အစွဲတွေကိုလည်းနှုတ်ထလာအောင်လေ့ကျင့်ပေးနေခဲ့ပါတယ်။ တဲ့ပေါင်းရတဲ့တင်ကြပြတဲ့နာမှာလဲနဘဲခွန်အုပ်ချုပ်သူကလည်းဖြေရင်ကိုအစင်းသည့်ဖြစ်နေပြီဖြစ်ကြောင်းကိုပြောကာကိုဘဲလက်နဲ့ရှာဖို့ပဲကြံတော်ရဖြစ်ကြောင်းကိုပြောခဲ့ပါဗါးအဲဒီကိုဘဲလက်နဲ့ကိုရှာရမယ့်နေရာကတော့ဝိညာဉ်တိုင်းပြည်ဖြစ်ပြီးတော့ဆက်ခံသူတပည့်တွေတော့ဝင်လို့ရတယ်နိမိတ်တစ်ခုဖြစ်နေကအုပ်ချုပ်သူတွေကတော့ဝင်လို့မရပါဘူးခြေညွန်းစကားပြောနေတော့မှပဲတစ်ဖက်မှာလဲဝိညာဉ်တိုင်းပြည်ကိုပြသနေခဲ့ကတိုင်းပြည်တွေကိုလဲနံပါတ်5အုပ်ချုပ်သူရဲ့တပည့်နဲ့နံပါတ်1အုပ်ချုပ်သူရဲ့တပည့်တို့ကအရေးရောက်ရှိနေခဲ့ပါဗုံးတော်ကြီးအမေကိုရထားတဲ့နံပါတ်2ဆက်ခံသူရဲ့ဘက်မှာတော့နံပါတ်5ဆက်ခံသူကိုစတင်တိုက်ခိုက်နေခဲ့ပြီးတော့ အဲ့တော့တခိုင်နေတိုင်းနဲ့ပဲနံပါတ်5စကန့်တူဟာတန်းပြေတခုတည်းကိုပြေးဝင်တော့ခဲ့ပါရဲ့။အ ෝජ တ်သူနံပါတ်9ရဲ့တရေချီရင်တော့လည်းတန်းစီရတန်းပြေကိုရောက်ရှိလာခဲ့ပြီးတော့အခန်းတစ်ခုမှနားနေခဲ့ကြတာကချီရင်ကိုလည်းသူ့ရဲ့ဆရာကနှက်မြလုံးဆီီကိုပေးခိုင်းလိုက်ပါရဲ့။နှက်မြလုံးဆီီကိုတုံးပြီးတော့ချီရင်ရဲ့ဘက်မှာလည်းသူ့ရဲ့ဆရာကကိုပေါ်မှာထွက်လာတဲ့ရွှေမုန်ညင်းကိုမြင်နေရပြီးတော့ဆရာဖြစ်သူကလည်းဒါကသူပိုင်ဆိုင်ထားတဲ့အစွမ်းနစ်ကိုမြင်နေရတာဖြစ်ကြောင့်သူရှင်းပြခဲ့ပါရဲ့။ဒီလိုမျိုးရွှေမုန်ညင်းအများကြီးရှိတဲ့နေရာဟာတန်းပြေပါနေရာနဲ့နေရာသာချီချောင်းရှင်းပြခဲ့ပြီးတော့ အခုတူလာရမယ့်ဝင်းညင်းတိုင်းပြည်ဟာလည်းအဲ့ဒီနေရာနှစ်ခုတည်းကတခုဖြစ်ကြောင်းပြပြနေခဲ့ပါဗျာ။ချင်းကလည်းသူ့ရဲ့ချင်းလေးပြန်ဒီကိုဆီးခဲ့ပြီးတော့တိုင်းပြည်ကိုထွက်ခွာလာခဲ့လိုက်ကဝင်းညင်းတိုင်းပြည်ကိုတွားရမယ့်လမ်းမှာပဲအမျိုးသမီးငယ်လေးတို့ဦးနဲ့တွဲဆောင်သွားခဲ့ပြီးတော့အဲ့ဒီအမျိုးသမီးငယ်လေးကချင်းကိုစားတဲ့တိုက်ခိုက်ခဲ့ပါဗျာ။ချင်းကလည်းရုတ်တရက်တိုက်ခိုက်မှုကြောင့်အိုင်ယွန်နေခဲ့ပြီးတော့တကယ်တမ်းမှာတော့အဲ့ဒီအမျိုးသမီးငယ်လေးဟာနံပါတ်6အုပ်ချုပ်သူရဲ့တပည့်ဖြစ်နေခဲ့ပါဗျာ။ချင်းကလည်းအမျိုးသမီးငယ်လေးရဲ့တိုက်ခိုက်မှုကိုအချိန်နဲ့ရင်းမပဲထေချော်သွားခဲ့ကဝင်းညင်းတိုင်းပြည်တို့ကိုရရှိသွားခဲ့ပြီးတော့နံပါတ်4အုပ်ချုပ်သူရဲ့ဘက်မှာလေ ခြေရင်းအနေအထားဉိမတရှိသွားခဲ့ပါရဲ့အဲ့ဒီနောက်မှာတော့နံပါတ်5အထုပ်တူကလည်းအမျိုးသမီးငယ်လေးရှိတဲ့နေရာကိုရောက်ရှိလာခဲ့ပြီးတော့စိတ်တို့သွားကအဲ့ဒီအမျိုးသမီးငယ်နဲ့ဆက်တယ်တိုက်ခတ်ခဲ့ပါရဲ့ခြေရင်းရဲ့ဘက်မှာတော့ဝိညာဉ်တိုင်ပြည့်ထဲမှာရှိတဲ့အရာတွေကိုအဲဟောဆောင်နဲ့ជីနေခဲ့ပြီးတော့အဲ့ဒီအချိန်မှာပဲသူရဲ့ရင်ကရောက်ရှိလာတဲ့နံပါတ်5စက္ကန့်တူကခြေကိုជីနေခဲ့ပါရဲ့နံပါတ်5စက္ကန့်တူကလည်းခြေရင်းကိုနည်းနည်းတစ်ခုအမြန်ရွေးဖို့ပြောနေခဲ့ပြီးတော့သူကတော့ဝိညာဉ်ကြာဘုတ်ကိုယူလာပြီးဖြစ်ကြောင်းပြပြောပြနေခဲ့ပါရဲ့ခြေရင်းကလည်းဘလတ်နဲ့ယူမှာမန်သူ့ရဲ့ဆရာကိုအမေးရသေးကြောင်းမလို့အဲ့လိုပြောနေတဲ့အချိန်မှာပဲ နံပါတ်၆စက္ကန့်တူအားချီရင်တို့ရှိတဲ့နေရာကိုရောက်ရှိလာခဲ့ပြီးတော့နံပါတ်၅စက္ကန့်တူကိုလေစတင်တက်ခတ်ခဲ့ပါဗါးအရင်အနာမှာတော့ချီရင်ကလည်းခြေထက်ကနေတက်ခဲ့လိုက်ပြီးတော့သူတို့သုံးယောက်စလုံးယူရမယ်လနဲ့ဟာဝင်းရင်ခြေဖုံးဖြစ်နေခဲ့မှသိရှိသွားခဲ့ပါဗါးနံပါတ်၆စက္ကန့်တူနဲ့ချီရင်ကလည်းဒါကသူတို့ကိုဖုံးတော့ခြေထက်ကရတဲ့ပေးတာဖြစ်နေတော့ပြောနေခဲ့ကအချားလက်နက်ကိုရွေးချယ်ဖို့အတွက်ချီရင်တို့ကလည်းလှုပ်ဆောင်ခဲ့ပါဗါးနံပါတ်၆စက္ကန့်တူကလည်းသူရဲ့အစွမ်းနဲ့တရားလေးကိုပြန်လဲကုသနေခဲ့ကနံပါတ်၆အထုတ်သူကထာဝရအသက်ရှင်သူဖြစ်ကြောင်းနဲ့ပြန်လဲကုသနိုင်ဆိုရှိသူဖြစ်ကြောင်းကိုပါချီရင် 3နဲ့6စက္ကန့်ကလူကလည်းဝင်းညံတိုင်မှာရှိတဲ့လက်ရက်တွေကိုစိုက်တင်ရွေးချယ်နေခဲ့တာပြီးတော့နံပါတ်6စက္ကန့်သူဟာရေခဲများကိုရွေးချယ်ခဲ့လိုက်ကအခြေရင်းရဲ့ပန်းမှာတော့ဒါတခြားမျိုးပဲရွေးချယ်ခဲ့လိုက်ပါတယ်။ကံသောသောနဲ့ပဲတိုင်ပြရဲ့အောက်ခြေမှာရှိတဲ့မိဆာဂျီဟာအခြေရင်းတွေကိုတည်ထားမိတော့ခဲ့ပြီးတော့စိုက်တင်တိုက်ခိုက်ကအခြေရင်းကလည်းသူ့ရဲ့အစွားအရေးကိုတုံပြုပ်ပြီးတော့အောက်ခြေမှာရှိနေတဲ့မိဆာဂျီကိုပြန်တိုက်ခိုက်လိုက်ပါတယ်။နံပါတ်5စက္ကန့်ကလူကလည်းအဲ့ဒီမိဆာဂျီကိုထိန်းချုပ်ခဲ့ပြီးတော့ရက်တက်လိုက်ကအားလုံးကလည်းအနေကင်းစတဲ့ဖက်ပြေးလာခဲ့လိုက်ပါတယ်။ အရင်အမှာတော့နဘ၅အုတ်ထုတ်သူကတရှိတထတော့ပါတယ်အားလုံးကိုထိတ်ထုတ်နိုင်တဲ့အဆွမ်းရှိမှတရှိထွားခဲ့ကသူရဲ့စီယာနဘခုံကတော့ဘာဆွဲရှိနေမှအခုထိမတိသေးခဲ့ပါဘူးခြေရင်းရဲ့အခြားဆက်ကဲသူနှစ်ယောက်ကလည်းဝင်းညင်းတိုင်းပြည်ကနေပြီးတော့မပြွှတ်ချဖို့လုပ်နေခဲ့ပြီးတော့ကဲမကောက်စားနေပဲလမ်းမကိုရောက်ရှိသွားကမိษาတွေအများကြီးနဲ့ထမှန်တက်ခိုက်ခဲ့ကြရပါတယ်မိษาတွေကမြားလုံးနောက်ကြောင့်မလို့ခြေရင်းတို့ကလည်းအင်အားတွေနေလိုက်ခဲ့ကြပြီးတော့ခြေရင်းတို့ဖွဲ့ဖို့မိษาတွေကအနိုင်မလို့လုပ်နေတဲ့အချိန်မှပဲအချိန်နဲ့အားလုံးကရက်တန်သွားခဲ့ဟာနံမတော်အုတ်ထုတ်သူကလည်းရောက်ရှိလာခဲ့ကခြေရင်းတို့ကိုကဲထုတ်သွားခဲ့ပါတယ် ချင်းအားလည်းနံပါတ်2အထုတ်သူဟာအချိန်နဲ့နေရာတွေကိုထဲချုံနိုင်သူဖြစ်ကြောင်းတရှိထွားခဲ့ပြီးတော့အားလုံးကလည်းဘေးကစားနဲ့ပဲတိုင်းပြည်ရဲ့အပြေဘက်မှာစောင့်နေတယ်။အထုတ်သူတွေစီကိုပြန်လည်းရရှိသွားခဲ့ကြပါပါတယ်။ချင်းရဲ့ဆရာနဲ့နံပါတ်5ရဲ့ဆရာဟာအတွေ့ရှိသွားခဲ့ပြီးမယ်။နံပါတ်6ရဲ့ဆရာကတော့ရရှိမလာခဲ့ပါဘူး။ချင်းအားလည်းသူ့ရဲ့ဆရာကိုဖြစ်ကြောင်းကိုယ်ရှင်ပြန်ပေးခဲ့လိုက်ပြီးတော့ဖုံတော်ကြီးတွေကသူတို့ရဲ့တပည့်တွေကိုဘာဖြစ်လို့တုန်ညိတဲ့လက်နဲ့ကိုပဲယူခိုင်းလိုက်တာဖြစ်ကြောင်းကိုတန်လျာဝင်သွားခဲ့ပါတယ်။တိုင်းပြည်တစ်ဖက်မှာရှိတဲ့ကျုံးမမှာတော့အစိုးရအစိုးအထုတ်သူဖြစ်တဲ့နံပါတ်၄ကိုတွေ့မြင်နေကြရက နံပါတ်၄ရဲ့အစွမ်းကတော့အရာအလုံးကိုဖောက်ထွင်းပြီးမြင်နိုင်တာပဲဖြစ်ပါတယ်။အဲဒီကြောင့်မို့လို့လည်းနောက်ထပ်အ ዑ ချုပ်သူနံပါတ်၅ရဲ့တပည့်ဖြစ်သူကိုရရှိလာခဲ့ပြီးတော့နံပါတ်၄အ ዑ ချုပ်သူတို့နဲ့ဇာတ်ကားပြောနေခဲ့တာသူတို့ရဲ့အကျဉ်းစီတွေကိုလည်းပြောနေခဲ့တာပါဗျ။နံပါတ်၅အ ዑ ချုပ်သူရဲ့အစွမ်းကတော့တံပြားတိုက်ခိုက်တာဖြစ်ပြီးတော့ရန်သူစီကတိုက်ခိုက်မှုတွေကိုဆုတ်ယူကသူရဲ့အစွမ်းအင်ဖြစ်ပြောင်းလိုက်ပြီးတော့ပြန်လည်တိုက်ခိုက်တာပဲဖြစ်ပါတယ်။နံပါတ်၃အ ዑ ချုပ်သူရဲ့အစွမ်းနဲ့ပဲဆီရင်တို့ဘက်ကနံပါတ်၅ရဲ့နေထိုင်တဲ့ကျုံဘို့ကိုရရှိလာခဲ့ပြီးတော့အစီစီဆွဲမှုတွေလုပ်နေတဲ့အချိန်မှာပဲသူတို့ရှိနေတဲ့ကျုံဘို့ကိုအခြားအ ዑ ချုပ်သူတွေ တကယ်တမ်းမှာတော့သူတို့ရောက်နေတဲ့ဂျွန်ကြီးပေါ်မှာနံပါတ်၈အုပ်ချုပ်သူကလွဲလို့အုပ်ချုပ်သူတွေအားလုံးကရောက်ရှိနေမှတိတော့ကနံပါတ်၅တို့ကိုလည်းသတိထားနေကြဖို့ပြောနေခဲ့ပါဗါးနံပါတ်၅အုပ်ချုပ်သူကလည်းသူ့ရဲ့တပည့်နဲ့တိတိစစ်စစ်စကားပြောနေခဲ့ပြီးတော့အခြားအုပ်ချုပ်သူတွေမြေးမိခင်ပါနံပါတ်၆အုပ်ချုပ်သူကိုတွေ့အောင်ရှာရမယ်ပြေကြောင့်ပြောနေခဲ့ပါဗါးအဲဒီအချိန်မှာပဲနံပါတ်၄နဲ့နံပါတ်၄ကရောက်ရှိလာခဲ့ပြီးတော့နံပါတ်၅တို့ကိုစားတဲ့တိုက်ခိုက်ခဲ့ကနံပါတ်၅တို့ကလည်းပြင်လာတဲ့မှရှိတဲ့တတော်ဝါတွေကအားလုံးကိုတွေ့ရဆွဲနေထိတ်လုခဲ့ပါဗုံးတော်ကြီးရဲ့အမိန်ပေးမှုတွေတောက်မလို့အခြားအုပ်ချုပ်သူတွေကလည်းစားတဲ့လှုံ နံပါတ်၅ကိုလည်းတက်ဖို့တွေ့သူရဲ့အဆွမ်းနေကိုအသုံးချခဲ့ကြပါတယ်။ပင်လယ်လေးကတတော်ရတဲ့အလောင်းကလေးနောက်ထပ်လာခဲ့ပြီးတော့ကျုံးမမာရှိတဲ့အौချုပ်တရီအလောင်းကိုဆက်တဲ့တက်ခိုက်နေခဲ့ကနောက်ဆုံးတော့နံပါတ်၉ကလည်းသူ့ရဲ့ပင်ကိုအဆွမ်းကိုထုတ်ထုတ်ခဲ့ပါတယ်။နံပါတ်၉ရဲ့အဆွမ်းကတော့အဆုံးမရှိတဲ့ကာကွယ်ပေးမှုဖြစ်နေခဲ့ပြီးတော့ခြေရင်းတို့ကိုလည်းနေသမီးဝိယုံတိုင်းကိုအသုံးပြုကာကာကွယ်ပေးခဲ့ပါတယ်။အဲဒီနောက်မှာတော့နံပါတ်၉ကလည်းတတော်ရကြတဲ့တွားရတက်ခိုက်ခဲ့ကတယောက်ထဲတက်ခိုက်နေတဲ့သူ့ရဲ့ဆီအကိုမကြည့်ရတာကြောင့်မလို့ခြေဟားလည်းနေသမီးဝိယုံတိုင်းကနေပြီးတော့မှထွက်လာခဲ့ကသူ့ရဲ့ဆီအကိုတွားပြီးတော့ကုညီပေးခဲ့ပါတယ်။ ဒါဘာမှလဲနံပါတ်၅အုတ်ချသူတို့ရဲ့အစွဲအင်ငါနဲလာတာကြောက်မလို့သတ္တဝါတွေအားလုံးကိုလေထိချုပ်မြတ်ပြေကုန်ပြီတော့သတ္တဝါတွေကလည်းအဝေးကိုပြောင်းနှံသွားခဲ့တာပါဗျ။နံပါတ်၅အုတ်ချသူကလည်းသူ့ရဲ့တစ်ဘက်ကိုနံပါတ်၆ကိုတွာရှာဖို့ပြုနေခဲ့ပြီတော့အခြားသူတွေအားလုံးကိုလည်းအာယုံလွှဲထားမိပြေကြောက်ပြောနေခဲ့တာနံပါတ်၅ရဲ့တစ်ဘက်ကလည်းနံပါတ်၆ကိုရှာဖို့တဲ့ထွက်လာခဲ့လိုက်ပါတယ်။နံပါတ်၆အုတ်ချသူကိုလည်းဂူကြီးတစ်ခုထဲမှာရှိနေမှသိတော့ခဲ့ပြီတော့နံပါတ်၆ကိုတွေ့သွားတယ်။နံပါတ်၅ကလည်းအောဆောင်နဲ့ကြီးနေခဲ့ပါတယ်။ တကယ်တမ်းတော့နံပါတ်၆အုတ်ချုပ်သူအားခန္ဓာကိုယ်မရှိတဲ့ဝိညာဉ်တစ်ခုဖြစ်နေခဲ့ပြီးတော့အခုလဲသူ့ရဲ့ဝိညာဉ်ဟာကျွန်တော်တို့တခုထဲမှာရှိနေတာပဲဖြစ်ပါတယ်။နံပါတ်၅ဟာလည်းသူတို့ကိုကူညီပြီးတော့ဖုန်းလုပ်ကြီးတွေကိုတတ်ခိုက်ပေးဖို့အတွက်ကူညီတောင်းနေခဲ့တာ။နံပါတ်၄အုတ်ချုပ်သူကလည်းနံပါတ်၅ရဲ့အနောက်ကိုလိုက်လိုက်ခဲ့ပါတယ်။သူ့ရဲ့ဖော်ရွေမြရတဲ့မျက်လုံးတွေနံပါတ်၅နဲ့နံပါတ်၆ဟာစကားပြောနေတဲ့ဘုတွေ့ရှိသွားခဲ့ပြီးတော့ဂူကြီးလေးကိုဝိုင်းဖို့အတွက်လုံနေခဲ့ပါတယ်။တဖက်မှာလဲပေလေတဲ့ကတတော်ဝတဲ့အားလုံးကထိတ်ထိတ်မှောက်အောက်ကနေလွတ်သွားခဲ့တာပြီတော့ထဲစီရဲ့တိုင်းပြည်ကိုတတ်ခိုက်ဖို့အတွက်ထပ်တောင်းနေကြပြီပဲဖြစ်ပါတယ်။ ဒါစီအတိုင်းမိကလူသားစစ်တီတွေကလည်းကျူးကျော်လာတဲ့ပစ်လက်တရွာတွေကိုတိုက်ခိုက်ဖို့အတွက်ပြစ်တင်နေကြတာကတရတော်တွေကအများလုံးน่ะကြောင်းမလို့လူသားတွေကလည်းရှုံးနေမလို့ဖြစ်နေခဲ့ပါတယ်။ဒါမှမဟုတ်လဲနံပါတ်5အုပ်ချုပ်သူကရရှိလာခဲ့ပြီးတော့ပစ်လက်တရွာတွေရဲ့လှုပ်ရှားမှုကိုရက်တက်ပြစ်ခဲ့လိုက်ကာလူသားတွေကလည်းရက်တက်နေတဲ့တရွာတွေအလံဖို့ပြန်လဲတိုက်ခိုက်ပြီးတော့အနိုင်ယူနိုင်နေခဲ့ပါတယ်။နံပါတ်9အခြားအုပ်ချုပ်သူတွေကလည်းစကားပြောနေတုန်းမှာပဲသူတို့ရှိတဲ့ဂျွန်ကြီးကလှုပ်ရှားလာခဲ့ပြီးတော့အန်ဟောဆောင်နေချိန်နေတုန်းမှာပဲတစ်ဖက်မှာတော့နံပါတ်5စကန်သူကနံပါတ်6အုပ်ချုပ်သူရဲ့ဝင်းဉ အထခြားသူတွေအားလုံးကလည်းစက္ကန့်2နံပါတ်5ကိုချိန်နေခဲ့ကြပြီးတော့သူ့ရဲ့ခန္ဓာကိုယ်ထဲမှာလည်းနံပါတ်5ရေးဆွဲနေတဲ့နံပါတ်6ရေးဆွဲနေတဲ့ကုလုံးပေါင်းဆက်နေတာကိုတွေ့မြင်နေကြရပါတယ်။အထခြားသူနံပါတ်၄ကလည်းတိုက်ခိုက်ဖို့အတွက်အားလုံးကိုအမိန်ပေးခဲ့လိုက်ပြီးတော့နံပါတ်9ပါဝင်။အထခြားသူတွေကလည်းနံပါတ်5စက္ကန့်သူကိုလိုက်လံတိုက်ခိုက်ဖို့လုပ်နေခဲ့ကြပါတယ်။နံပါတ်5ရဲ့နောက်ကိုလိုက်လာတဲ့အထခြားအုပ်စုတွေကိုလည်းတွှေ့ရှိသွားခဲ့ရတာ။သူ့ရဲ့တမဲဖြစ်သူကိုကာဝယ်ပေးဖို့အတွက်ဆရာဖြစ်သူကလည်းသူ့ကိုယ်သူဆွဲခဲ့ပြီးတော့အထခြားသူတွေကိုလည်းရက်ဒက်ပစ်လိုက်နေခဲ့ပါတယ်။သူ့ရဲ့ဆရာတေးဆုံးမှုကမြင်သွားတဲ့နံပါတ်5စ အလုံးကိုတပ်ပြည့်မြဖြစ်တဲ့အောင်ပြောဆိုခဲ့လိုက်ကအဝေးကိုထပ်ပြေးသွားခဲ့ပါတယ်။ဒါမှမဟုတ်လက်မချောတည်တဲ့အုတ်ချုံသူတွေရဲ့ဘက်မှာတော့နံပါတ်5ရဲ့အနာကိုဆက်လက်လိုက်ခဲ့ချတာပြီးတော့ဒီတစ်ခါမှာတော့နံပါတ်4အုတ်ချုံသူဟာနံပါတ်5ကိုကောက်ခွဲပေးခဲ့လိုက်ပါတယ်။နံပါတ်4အုတ်ချုံသူကလည်းသူ့ရဲ့ရေခဲတိုင်ကိုတုံပြေးခဲ့လိုက်ပြီးတော့ကျုံးမမှာရှိတဲ့လူတွေအလုံးကိုအပြည့်ချိဖြက်ကနံပါတ်5နဲ့အတူအဝေးကိုထပ်ပြေးသွားခဲ့ကြပါတယ်။အခြားကျုံးမကိုရရှိသွားတဲ့နံပါတ်4တို့ကလည်းနံပါတ်5ကိုဒီလိုလောက်ရတဲ့အကြောင်းရင်းကိုမေးနေခဲ့ပြီးတော့နံပါတ်5ကလည်းအကြောင်းရင်းဆောင်ကိုရှင်းပြခဲ့လိုက်ပါတယ်။ဒုံခဲတဲ့နလာတို့ကသူနဲ့သူ့ရဲ့ဆရာဟာတ တော်တဲမှာလေ့ကျင့်နေခဲ့ပြီးတော့အဲ့ဒီအချိန်မှာပဲဘယ်ကမှမသိတဲ့ကောင်လေးတစ်ယောက်ဟာသူတို့နေတဲ့နေရာပေါ်ရောက်ရှိလာခဲ့ပါတယ်။နံပါတ်5ကလည်းကောင်လေးကိုကိုင်ပြီးတော့တောခဲလိုက်တာကကောင်လေးရဲ့ဘက်မှာတော့နံပါတ်5ထင်သာသလိုဟောက်မနေပဲနဲ့ဆွာကြီးတယ်လူတယောက်ဖြစ်နေခဲ့ပါတယ်။ဒီလိုမျိုးဆွာကြီးတဲ့အ쇠နေကိုပိုင်ဆိုင်ထားရဆိုလို့ဘုံနောက်ကြီးတွေပဲရှိကြုံတိရှိသွားခဲ့ပြီးတော့အဲ့ဒီဘုံနောက်ကြီးတွေရဲ့မကောင်းတဲ့ကိစ္စတွေအလုံးကိုလည်းတွေ့သွားခဲ့ပါတယ်။ဘုံနောက်ကြီးကကိုယ်ပိုင်ခန္ဓာကိုမရှိတဲ့အကြောင်းမို့လို့အခြားသူတွေရဲ့ခန္ဓာကိုကိုယ်စားတော့ပြီးတော့အသက်ရှင်ရတာဖြစ်ကြောင်းနံပါတ်5ကသိရှိသွားတဲ့အခါမှာတော့ ဘုံတော်ကြီးတွေကလည်းသူတို့ရဲ့ပါဇက်ကိုပြိဖို့တော့ပုံကမ္မမှုလို့အမြည်တက်ခါအခြားသူတွေကိုအမိန်ပေးပြီးတော့တက်ခိုင်းတာဖြစ်ကြောင်းတရှိခဲ့ရပါလေရှင်ရဲ့ဘမှာတော့သူ့ရဲ့ဆရာအပြန်လာကိုစောင့်နေခဲ့ပြီးတော့သူ့ဆရာနဲ့အတူရှိခဲ့တဲ့ကပုံရိပ်တွေကိုပြန်လည်မြင်အောင်နေခဲ့ပါတယ်နံပါတ်9ကလည်းနံပါတ်5ပြည့်ပြည့်နေတဲ့ကိစ္စတွေအားလုံးကိုလွန်ခဲ့တဲ့လင်းတွေကနံပါတ်1အုပ်ချုပ်သူကြောင့်တွဲခဲ့ရတယ်အပြည့်ပြည့်တွေနဲ့တစ်သက်သက်တူနေမှအသိရှိတော့ခဲ့ကတကယ်တမ်းဆွေးတမ်းနေတဲ့သူတွေကဘုံတော်ကြီးတွေဖြစ်နေမှအသိရှိတော့ခဲ့ပါတယ်နံပါတ်1အုပ်ချုပ်သူကလည်းအုပ်ချုပ်သူတွေအားလုံးရဲ့တက်ခိုင်းမှုကိုခူးခံခဲ့ပြီးတော့သူ့ရဲ့အစွမ်းတွေကိုအသုံးပြခါ ပြောက်ခဲ့တော့ခဲ့ကဗေရောမှပြန်ပေါ်မလာတော့တဲ့အကြောင်းနံပါတ်5ကလည်းပြတ်ပြတ်ခဲ့ပါတယ်။တဖက်မှာလည်းနံပါတ်3 6 6သူကလည်းနေရာတစ်ခုကိုတွားရောက်ခဲ့ပြီးတော့အထက်ကိုဝင်ကြည့်လိုက်တဲ့အခါမှာတော့နံပါတ်8အုတ်ထုတ်သူလိုထင်ရတဲ့လူ디오ကိုတွေ့မြင်နေခဲ့ရတာကဘေဟီဒီစင်တာနဲ့ပဲဇလန်လေးကပြန်송သွားခဲ့ပါဗါရယ်။အခုဒီဆက်ပြီးတော့ဇလန်လေးကိုကြိုက်နေတတ်လို့ရှိရင်တော့ Like လုပ်ခဲ့ဖို့တောင်းဆိုလိုက်ပါတယ်။အဲ့ဒါဗီဒီယိုကြည့်နေတဲ့ညီအစ်ကိုရော Subscribe လုပ်ထားဖို့တောင်းဆိုလိုက်ရရင်လည်းကွန်တောနီရယ်လေးတွေကိုပန်ဆန်ကြပါစေလို့ဆုတောင်းပေးလိုက်ပါဗါရယ်။